တော့ဥရောကတော့ဒီနိုင်ငံသားပွဲရောမြန်မာပွဲရောဒီပြပွဲတွေကိုတော်တော်လေးအားဆက်ပြီးတော့ပြပစ်တယ်ပေါ့နော်ပြပွဲတွေပြတဲ့ဟာအကျိုးကျေးဇူးအများကြီးရတယ်ဘာလို့တော့ဒီတချို့ကကိုယ်မသိဘူးတော့ကိုယ့်ရဲ့ကျွမ်းကျင်မှုပုံမှန်လည်းမူတည်တယ်နောက်ပြပွဲခေါင်းစဉ်ပေါ့နော်ဥရောဆိုလို့ရှိရင်ပြပွဲမျိုးစုံပြတာလေပရိဘောကပြပွဲဆိုရင်ဥရောဒီဘဘူးရောဒီအင်းပရိဘောကပစ္စည်းရောဒီ decoration ပစ္စည်းတွေရောင်းလို့ရတယ်ဥမာဒီလိုဒီပွဲဆိုရင်သူကမြန်မာ commerce fair ဆိုတော့ဥရောကငွေတွေကလေးလာလိုက်တယ်ဒီမှာကအဲ့လိုအမတ်တရပစ္စည်းရောင်းရဖို့ဆိုတာလမ်းကြောင်းတိတ်မရှိဘူးပေါ့နော်အဲ့ဒါမှမဟုတ်ကြတော့ဘလိုပစ္စည်းလေးတွေယူလာရင်ကောင်းမလဲကိုကငွေတွေကစမ်းစစ်ပြီးတော့ယူလာရတာပေါ့ဒါမဲ့တော်တော်လေးဒီမှာလည်းဝယ်ကြပါတယ်ဟုတ်